ကရင်မျိုးသားစီယုံ KNU ဖပွန်ခရိုင်တမဟာငါထင်းချုံနေမြေတွင်ပြီးခဲ့တဲ့စက်တင်ဘာလ26ရက်နေ့ကနေ28ရက်နေ့3ရက်တွင် KNLA ပူးပေါင်းတပ်နဲ့စစ်ကောင်စီတပ်တို့ကြားနှစ်ဖက်တိုက်ပွဲ6ကြိမ်ထက်မနည်းဖြစ်ပွားခဲ့တယ်လို့ KNU တမဟာငါကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့စက်တင်ဘာ26ရက်နေ့ကဖပွန်ခရိုင်ကျော်ခေတာကော်ထဲတဲ့ဒေသနဲ့ဖပွန်ကမမောင်လန်ပိုင်းကလာလောကလိုးနဲ့နူဖော်တီကြီးပါကြားစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကို KNLA ပူးပေါင်းတပ်ကနှစ်ကြိမ်ချုံခိုတိုက်ခိုက်ပြီးအထိတိုက်ခိုက်မှုတွင်စစ်ကောင်စီဘက်က5ဦးသေဆုံးပြီး3ဦးဒဏ်ရာရရှိခဲ့တာပါ။ဒါ့အပြင်စက်တင်ဘာလ28ရက်နေ့မှာလည်းဖပွန်ခရိုင်လူသောမြို့နယ်တွင်မှစစ်ကောင်စီတပ်နဲ့ KNLA ပူးပေါင်းတပ်တို့ကြားထိတွေ့တိုက်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ပြီးအထိတိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့2ဦးသေဆုံးခဲ့တာပါ။ပြီးခဲ့တဲ့စက်တင်ဘာ28ရက်နေ့ကလည်းဘူးသူမျိုးနယ်အတွင်းရှိစစ်ကောင်စီရဲ့ခေါ်ပုတ်စခန်းကို KNLA တပ်မဟာ9ကချုံခိုဝင်ရောက်တိုက်ခိုက်ရာအထိတိုက်ခိုက်မှုတွင်စစ်ကောင်စီတပ်ဖွဲ့ဝင်2ဦးထပ်မံသေဆုံးခဲ့တာပါ။ဖပွန်ခရိုင်က3ရက်တွင်တိုက်ပွဲမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးခဲ့ပြီး KNLA တပ်မဟာ9ဘက်ကထိခိုက်မှုတစုံတရာမရှိဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တဆက်ထဲမှာပဲစစ်ကောင်စီလက်အောက်ခံနေကြားဆောက်တဲ့ BGF တပ်ရင်းအမှန်1314တပ်ဖွဲ့ဝင်တွေကဖပွန်ကမမောင်လမ်းမရှိဖပွန်ကတိုင်တိကြကုံလန်နဲ့ရေလန်းဒေသတွေကိုဒေသခံလူထုကသွာလောက်ခွင့်မပြုတော့ကြောင်းအမိတ်ထုတ်ပြန်ထားလိုက်ပြီးသွာလောက်သူများတွေ့ရှိပါကမော်တော်ကားဆိုင်ကယ်နဲ့ဆက်လီတွေကိုဖမ်းဆီးဖျက်ဆီးသွားမယ်လို့ချင်းချောက်ထားပါတယ်။ဖပွန်ခရိုင်တွင်းမှာစစ်ကောင်စီနဲ့နေကြဆောက်တဲ့ BGF တပ်ဖွဲ့ဝင်တွေကလူခွင့်ရချိုးဖောက်မှုတွေနေ့စဉ်ရက်ဆက်ကျူးလွန်နေတဲ့အတွက် KNLA ဘက်ကပြည်သူလူထုကိုကာကွယ်တဲ့အနေနဲ့စစ်ကောင်စီနဲ့တိုက်ပွဲတွေဖြစ်ပွားနေရတာလို့ဒေသတွင်းစစ်ဘက်ဆိုင်ရာအရာရှိတအူးကပြောကြားကြောင်းတမဟာငါကထုတ်ပြန်ထားပါတယ်။